มาอารมณ์แม่มิงลาบ้าโอเคทำไมซาเร่ดีเร่เชิงสุดไอ้นำไงเนาะโอเคจะมาดินี่ตัวมาจ่ายอ่ะเต็นชันนี่แค่ตรงหมดเนาะจะมามันนักการเยอะทารีเลยเว้ยจะมาแค่ตรงแค่มาเต็นชันนี่ก็จะแค่ไปแค่ตรงว่าปมยาถ้าดูยี่จีเนี่ยตุ้ยแกเนี่ยตุ้ยน้าตรงน้าไปทายตุ้ยแกที่หูสาวลูกเสียใจเช่นสวยเซชันนักคู่ไอเซชันนักคู่จะมาดิเชลูบ้านเนี่ยใช่มาเลยสโลชีคลาสรอนเลเวล assessment เนี่ยใช่มาดิเชลูအရှိမ assessment တခါမှမဝင်ဘူးသေးဘူးပေါ့နော်ဟာတော့ جماعه ကြောင့် assessment ကိုနှစ်ခုကင်နာဆိုတော့ assessment ကဒါဒီ chair တို့အတွက်ဒီနေ့ဟိုဒီမနက်အတွက်ပေါ့နော်ဒီအချိန်အတွက်အသစ်ဖြစ်တယ်အဲ့တော့ဒီ chair တို့ assessment နဲ့ပတ်သက်ပြီးတော့သိချင်တယ်ဆိုလို့ရှိရင် جماعه တို့ဒီအပြာစာအုပ်ကလေးအပြာစာအုပ်ကလေးဆာမျက်နှာ25ပါနော်ဆရာနော်ဟုတ်ဆာမျက်နှာ25ဟိုးအောက်ဆုံးလေးမှာနံပါတ်6ဆိုပြီးတော့ရေးထားတယ် classroom assessment technique CAD ဆိုပြီးတော့ရေးထားတယ်အဲ့မှာရေးထားတယ်အဲ့ဒါကဒါကျမတို့ဒီ classroom level assessment နဲ့ပတ်သက်ပြီးတော့ပါဒါရေးပေးထားတာပေါ့နော်အဲ့တော့ဒီ chair တို့အကောင်လုံးဟိုဖတ်လဲဖတ်တတ်တယ် chair တို့လည်းသိရဲအဲ့ဒါမျိုးကျမဖတ်ဖို့အချိန်ကိုမယူတော့ဘူးပေါ့နော်မယူတော့ဘဲနဲ့ဒီ chair တို့အဆောင်မှာအားရဆိုလို့ရှိရင်အဲ့လေကိုဖတ်ကြည့်ပါပြီးွားရင်ကျမဘာကိုထပ်ပြီးတော့ဖြည့်ဆွတ်ပြီးတော့ပြောချင်လဲဆိုတော့ဒါကျမဘာသာကျမရှာဖွေလေးလားဖတ်ရှုထားတာ classroom level assessment နဲ့ပတ်သက်ပြီးတော့အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ဒီ chair တို့ကိုကျမနည်းနည်း sharing လုပ်ချင်ပါတယ်အဲ့တော့ပြီးတော့မှဓာတ်ပုံရိုက်ခြင်းလည်းရိုက်ပါတော့အဲ့တော့ကျမက classroom level assessment ကိုမပြောခင်ကျမတို့ဒီ assessment လို့ပြောလိုက်လို့ရှိရင်ကျမတို့ရဲ့ဒီ national assessment policy ဆိုတာရှိတယ်အဲ့ policy ကနေချထားတာအဆင့်က၄ဆင့်ရှိတယ် classroom level assessment school level assessment completion of each level small scale resource ဆိုပြီးတော့မှကျမတို့၄ခုရှိတယ်ဒီချက်တို့အားလုံးသိထားပြီးသားပဲ classroom level assessment ဆိုတာကျမတို့စာသင်ခန်းအတွင်းမှာစစ်တာဒါပေမဲ့စာသင်ခန်းအတွင်းမှာစစ်တယ်ဆိုရင်ပဲဘလို့စစ်လဲဆိုတော့ကျမနောက်မှာအောက်မှာဆက်ပြောမယ်ပေါ့နော်နောက်မှာ school level assessment ကကြတော့ဒီချက်တို့သိပြီးသားပဲကျမတို့ pre ဟိုပါလေ first semester လို့ second semester လို့စစ်တာအဲ school level assessment နောက် completion of each level ကကြတော့နောက်ဆုံး final exam ပေါ့အတန်းတန်းကူဖို့အတွက်စစ်တဲ့စာမေးပွဲပေါ့နောက်ဆုံး small scale research ဆိုတော့ဒါကျွန်မနဲ့တိတ်တော့မရင်းနေဘူးဘာလို့လဲဆိုတော့ဒါဦးစီးဌာနတွေပညာရေးဦးစီးဌာနဝင်ကြီးဌာနနေပြီးတော့ဦးစီးဌာနတွေကနေပြီးတော့ဒီ research ဦးစီးဌာနနေလောက်တာဘာလဲဆို IGRA တို့ IGMA တို့ IGRA တို့ဆိုတာ early grade reading assessment ဆိုတာလေဟိုမူလတန်းကကလေးတွေရစာဖတ်စွမ်းရည်ကိုကျွန်မတို့အဲ့လို research လေးတွေလုပ်ပြီးတော့စစ်တာ IGRA IGMA ကတော့ early grade mathematics assessment သင်္ချာနဲ့ပတ်သက်ပြီးတော့ဒီမူလတန်းမှာဒီလေးတွေရဲ့စွဲရည်ပေါ့နော်အဲ့ဒါတွေကိုကျမတို့ကဒီကျမတို့ရဲ့ဒီ population ဆိုရဲဒီတနိုင်ငံလုံးမှာရှိတဲ့အဲ့ဒီ population ကိုခြုံငုံနိုင်မှုအတွက်ဒီ sample အနေနဲ့ပေါ့နော်အဲ့ဒါစုကိုကျမတို့ကဆက်စစ်ပြီးတော့မှကျမတို့ကဒီ early grade assessment assessment တို့ early grade mathematics assessment တို့လောက်တာအခုနောက်ဆုံးတစ်ခုကကျတော့ဒါကျမတို့တိတ်တော့မရင်းနေဘူးဒါပေမဲ့အခုနောက်ပိုင်းဒီဟာလုံနေ CPLM ဆိုတာ South Asia Primary Learning Matrix ဆိုပြီးတော့အဲ့လိုမျိုး research လေးတွေပေါ့နော်ကျမတို့ဒီလိုမျိုးဟိုဆက်ဆံမတွေကလောက်တာမဟုတ်ဘဲနဲ့ research ပိုင်းကနေတာဝန်ယူပြီးတော့မှအဲ့လိုလုံနေတဲ့ small scale research လေးတွေလည်းရှိပါတယ်assessment 3မျိုးရှိရယ်เนาะ diagnosis တို့အမှားရှာတာတွေလည်းရှိရယ်ဒါပေမဲ့ဒီမှာကျတော့ကျမတို့ကအများဆုံးသုံးတာ formative နဲ့ summative နဲ့ formative ဆိုတာကကျတော့ကျမတို့သင်နေရင်းနဲ့မေးခွန်းလေးတွေနဲ့ကျမလည်းဒီမှာရေးထားပါတယ် formative ဆိုတာ assessment for learning learning လုပ်ဖို့အတွက်ခလေးတွေ learn လုပ်တဲ့အခါမှာဘာလိုအပ်ချက်လဲရှိလဲဆိုတာသိဖို့အတွက် assessment လုပ်တယ် summative learning ဆိုတာ assessment of learning ဘလောက် learning လုပ်ပြီးပြီးသွားပြီလဲဘလောက်သင်ယူတက်မြောက်ပြီးသွားပြီလဲဆိုတာကိုစစ်ဖို့အတွက်ကျမတို့က summative assessment ကိုသုံးတယ်ပေါ့နော်အဲ့တော့ assessment အဖြစ်ပြောမယ်ဆိုရင်နှစ်မျိုးရှိရယ် formative assessment နဲ့ summative assessment နဲ့ရှိရယ်ပေါ့နော်အဲ့တော့ diagnosis ကတော့ဒါခဏဟို try and error method တို့ဘာလို့သုံးတယ်ကြာမို့ကျမတို့ကအခုမိမောင်းထုတ်ပြပါမှာ formative assessment နဲ့ summative assessment formative assessment ဆိုတာ assessment of learning summative assessment ဆိုတာ sorry assessment of learning for learning summative ဆိုတာ assessment of learning ဆိုပြီးတော့မှဒီနှစ်မျိုးရှိရယ်ပေါ့နော်အဲ့ဒီဟာမှာဒါကျမကတချို့စာအုပ်ထဲမှာမပါဘဲနဲ့ကျမဘာသာကျမထပ်ပြီးလေးလာဖတ်ရှုထားတဲ့ဟာပေါ့နော်ဘာလို့ဒီချဲတို့ကဒီအဟာအပြင်ဟောဘက်မှာမေးခွန်းတွေကတက်လာနိုင်သေးရယ်ပေါ့နော်အဲ့ဒီကြောင့်မို့ကျမလည်းကျမရဲ့ဖတ်ထားသမျှရှုထားသမျှချဲတို့ sharing လုပ်ပေးခြင်းသဘောပဲပေါ့နော်အဲ့တော့ကျမကဒီမှာ tips လေးတွေပေါ့ဒါဆို tips တွေဟိုဘက်ကဒီချဲတွေကမေးတယ်အင်္ဂလိပ်လိုပဲပြောဟမှာလားဒီဟာမဟုတ်ဘူးကျမကဒါကျမဖတ်ထားတာကိုကျမရေးထားတချို့စကားတွေကကြတော့မြန်မာလိုပြောရင်အဲ့ဒီအတိတ်ပဲဘာပေါ်တီးဘာမှလို့
พื่อนมีอ่ะพี่อ่ะบุบาดาเปียมัวขัดเด็ดชั่วเอลงเนี่ยไอ้จ้ามูจะมาดีลูกเอ็งเล่ยลูกเลยยีท่าดิเชลูกคงอย่างเอ็งเล่ยลูกยีอ่ะมันไม่好过เนาะเชลูกเส้นที่ตัวลูกต้องลูกยาเองดิเทสมาจ้าจะมาคุณอาดิเชลพี่อ่ะเลยเต็นเนี่ยเลสเดเต็นนี่เลสเดสเลยตบอดีองโคยิงไหมอากูเต็นเนี่ยพายาไล่เลยแล้วเปียเมกงเล่เมไล่จ้าบ่เนาะอารมณ์เดียวเลยนะคะโอ้เส้นไล่เด้เส้นไล่ลูกจ้ามาเนี่ยนิ้วนี่บิวบีจีเนี่ยสูชินท่าตับเย็นย่าร่มไม่เฉพาะเนาะอะลูองค์โกยินเต็นเนเนี่ยแหละสิดะนอกจากจะมะนักก็บอกท่าว่าจม้า improve learning quality จม้าเรา quantity โหเสร็จมาไม่ห่อเนาะคันเนี่ยมาเลยจม้าเราอ่ําแปมาไม่ห่อกูอะแล้วอะกูอ่ะ quality โหไปลุจินน่ะคลีดิบลาวอย่าว่าแล้วไม่ย่าเยปิ่มมั้ยโกมาตัดปิ่มมั้ยนะหมดรู้สิตะชานี้ละตะนี้ละจม้าเราต้องมั้ยอะจังหมดคลีดิโหโตดแต่งออกแล้วจังหมดจม้าเรา quality โหเหม็ดเต็มมั้ยฮะนอกจากจะรอ individual standard ဆိုတာကတူတယောက်ချင်းစီရဲ့ဥပမာမနေ့ကလိုမျိုးဆိုလို့ရှင် group work လေးလုပ်လိုက်တယ် group work လေးလုပ်တယ်ဆရာတို့အချင်းချင်းပြန်ပြီးတော့မှ pair share လေးတွေလုပ်ကြတယ်အဲ့ခါကျရင်တယောက်အမှားကိုတယောက်ထောက်ပြကြမှလို့ကလေးတယောက်မသိတဲ့အမှားမမြင်တဲ့အမှားကိုနောက်တစ်ယောက်ကပြင်ပေးလိုက်တဲ့အကြောင်းမလို့ပြင်ပေးတဲ့သူကလည်းသူအတိတ်ခုရသွားတယ်မှားသွားတဲ့သူကလည်းအမှန်သိသွားတယ်ပေါ့နော်အဲ့တော့သူတို့တယောက်ချင်းစီရဲ့ standards လေးတွေပေါ့ individual standard လေးမြင့်တင်သွားတယ်ခုနကလိုပဲ ungraded ကျမတို့ဒီ assessment လုပ်တယ်ဆိုတဲ့အခါမှာကျမတို့မြင်တာ assessment ဆို exam ပဲစာမေးပွဲပဲအမှတ်ထွက်တယ် grade နဲ့ထွက်တယ်မိဘတွေကိုယ်တိုင်ကလည်းအဲ့လိုပဲထည့်ကြကျမတို့ကဒီမှာ class 1 level assessment အဲ့လိုမဟုတ်ဘူး ungraded အမှတ်ပေးမှာမဟုတ်ဘူးခုနအပေါ်နဲ့ပြန်ချိန်မဆက်မယ်ဆိုဆို learning quality ကိုပဲမြင့်တင်ပေးမှာအမှတ်ပေးမှာမဟုတ်ဘူးအဲ့တော့ assessment ဆိုတာ class 1 level assessment ဆိုတာဒီအမှတ်မပေးပါဘူးနောက်ခါကျတော့ process oriented ကျမတို့က result oriented မဟုတ်ဘူး result ဆိုတာကအော်ကလေးတွေအမှဆံမွဲဖြေလိုက်လို့ရမယ် grade တွေက result oriented ပေါ့ကျမတို့က result ကိုဥတီမှာမဟုတ် process ကိုဥတီမှာကျမတို့တင်ထားခြင်းဟာ teaching learning process ပေါ့နော် ITPR နဲ့တင်လိုက်တဲ့ teaching learning process ကဘယ်လောက်ပေါက်ရောက်တယ်လဲဘာတွေပြန်ပြင်ဖို့လိုအပ်လဲဘယ်အတိုင်းလေးမှာပြန်ပြီးတော့မှအားပြေဖို့လိုလဲဆိုတော့ process ကိုပဲကျမတို့ကဥတီတာနောက်ခါကျတော့ observation and question ਨੇ ခုန teacher တို့ group work တွေလုပ်တယ်လုပ်တော့ကျမဒီတိုင်းမဲ့ဒီအလဲမှာမတက်ရက်နေလို့မရဘူး teacher တို့ကျမလိုက်ကြည့်တယ်ဒီချက်တော့ပဲရှက်လောက်တယ်ဟုတ်တယ်ပဲရှက်လောက်တယ်အမှားပြင်လားကျောင်းတယောက်ပြင်လားမပြင်ဘူးလားဘသူကထိုင်နေလဲဘသူကမလောက်ဘူးလဲအဲ့လိုမျိုးကျမတို့ကလည်းတကယ်တမ်းအခန်းထဲမှာလိုက်ကြည့်ရမယ်နော်အဲအကြောင်းမို့ observation လည်းဖြစ်တယ် question တွေ question တွေဆိုတဲ့နှမျိုးမှာ two side ပါဒီချက်တော့ကျောင်းသားတွေကိုလည်းမိကုန်းနေနဲ့ဟိုဘာလဲဆိုတာစစ်ရလို့ကိုကိုကိုလည်း question တွေပြန်လောက်ရမယ်ခုနပြောလို့ပေါ့ဒီလိုလေးတင်လိုက်တဲ့ကြောင့်မို့လို့ဘာအားနည်းချက်ဖြစ်သွားလဲကိုတင်ကြတဲ့အချိန်မှာဒါဆိုရင်ဒီလိုပိုကောင်းအောင်ဗမတ်သက်တုံးပါလဲဒီ activity လုပ်လိုက်တာခုနမနက်ကဆိုရင်အချိန်ကုန်တယ်အဆင်မပြေဘူးအဲ့လိုဆရာကြီးကဒါဆိုနောက် activity လုပ်မယ်ဒါဆိုကိုကို question နဲ့ပြန်လုပ်ရ question နဲ့ဆိုရင်နေမှာ two side ပါကိုကိုကိုလည်း question နဲ့ကိုကိုကိုလည်းပြန်မေးမယ်ကိုကိုကိုလည်း assessment လုပ်မယ်ကျောင်းသားတွေဘက်ကလည်း assessment လုပ်မယ်ပေါ့နော်နှစ်ခုပါနောက်ခါကျော် student center ဒါကတော့မပြောတော့ပါဘူးကျမတို့ရဲ့အခုဒီခုလုပ်နေတဲ့တင်ရော student center ဖြစ်တဲ့အတွက်ကြောင့်မလို့ the generic methodology နဲ့ပဲသွားstudent center ဒီတွဲရပါထားပြီးသားပါနောက်တစ်ခါ assessment နဲ့ evaluation နဲ့နှစ်ခုရဲ့ quality check ကိုကျွန်မပြောချင်ပါတယ် assessment ဆိုတဲ့သဘောဒီ quality ကိုပဲစစ်တာခုနပြောပြီးသွားပြီတင်ကြားတဲ့အချိန်မှာသူတို့ရဲ့ပို့ပြီးတော့မှတင်ကြားမှုပေါက်မြောက်ဖို့အတွက် quality ကိုပဲစစ်တာ evaluation ဆိုတာ just judgment တယ်ဆိုတာကြောင့် judgment ဆိုတာကျွန်မတို့ဆုံးဖြတ်တာကလေးတွေရဲ့အဆင့်ထွက်လာတယ် grade ထွက်လာတယ်ဒီဘာသာရပ်တွေပေါ်မှာပြန်မြ grade ထွက်လာတယ်အော်ဒီကလေးကတော့ A grade ဒီကလေးကတော့B grade အဲ့လို grade တွေနဲ့ဆုံးဖြတ်တာဒီ evaluation ကျမတို့ဟာ quality ကိုစစ်တာဒီ evaluation မဟုတ် assessment အဲ့လိုပြောချင်တာပါနောက်တစ်ခုက self assessment peer assessment self assessment ဆိုတာခုနတီချေကြီးပြောပါတယ်ကျမတို့ဟာကိုယ့်ကိုယ်ကိုလည်းပြန်ပြီးတော့မှ assess လုပ်ရမယ်နောက်ကလေးတွေကလည်းသူတို့ကိုပြန် assessment လုပ်လို့ရတယ်ခုနဆိုလို့ရှိရင်မနက်ကဆိုလို့ရှိရင်တယောက်နဲ့တယောက်ပဲ share လုပ်ခိုင်းလိုက်တဲ့အခါကြလို့ရှိရင်ဥမာဆရာကသူ့အမှားတွေ့ွားရပေါ့အဲ့ဒါဆိုလို့ရှိရင်လေဒီအမှားကိုသူဘယ်လိုပြန်ပြင်ဆင်မလဲနောက်တစ်ချိန်ဘယ်လိုပြန်ပြီးတော့အမှားမပအောင်လုပ်မလဲဆိုတာသူကိုယ်တိုင်လည်းသူ self assessment လုပ်ရတယ်ကျမကလည်း self assessment လုပ်ရတယ်ဒီလို bad activity ကပိုကောင်းမလဲဆိုတာကျမကိုယ်တိုင်လည်း self assessment လုပ်ရတယ် peer assessment အချင်းချင်းစစ်တယ်အချင်းချင်းစစ်တဲ့အတွက်ကြောင့်မို့လို့တယောက်အမှားကိုတယောက်သိတယ်တယောက်အမှားကိုတယောက်ပြင်ပေးခွင့်ရတယ်အဲ့တော့ခုန 21st century skill နဲ့ပြန်ချင်ရင်ကျမတို့citizenship ထိပါရတယ်ပေါ့နော်ဒါကကျမဖက်ရှုလေးလာထားတဲ့ assessment နဲ့ပတ်သက်ပြီးတော့ပြောသွားတာပါခုနတီချေကြီးတို့ပြောသွားတဲ့ဟာတွေအကုန်လုံးကလည်းဒီထဲမှာအကုန်ပါပါတယ်ဘသူမှမမှားပါဘူးဒါတီချေတို့ကဟိုနေ့စဉ်ဒီဟာတွေကကြုံနေကြတီချေတို့ခန်းထဲမှာတီချေတို့ formative assessment လည်း
ล่าด่าเว้ยอ๋อน้องฮอบบ้ากันเนี่ยพี่เราจะมาดูที่พ่อเอซีเดนเดอร์ฮัลล่าดีเชนดีเชนมาเซียมเอสเว้ยแฟมิลี่เอสเซสเมนต์เนี่ยจะมาดูเล่าด่าเว้ยไอ้รู้จะมาดูอย่างแค่เนี่ยมาดีเอสเซสเมนต์เนี่ยดีเทคนิคเนี่ยกล่องล้อเจนต้องเนี่ยพี่ด่าเจนต้องเนี่ยพี่ด่าที่เชนรู้เล่าด่าดีเนี่ยสุดท้าบ้าดีเนี่ยสุดท้าบ้าสูบีอ๋อจะมาแท้ๆพี่อ๋อเดี๋ยวตัวยงเลยป่ะเนาะโอเคป่ะไอ้โซลูชันจะมาอะกูจะมาเย่ติงแคนซ่าจะมาผ่านเนี่ยเฉยมาเลยโซลูชันที่ปมยาแท้ตุนี่เจนเนี่ยอนาต้องน่าไปทายตริกันตะคูตีสาวเชนโซเร่ติงแคนซ่าเนี่ยจะมาเฉยมาป่ะเนาะအော်ကျွန်မ assessment လည်းတော့ရမယ်ဒီဟာကိုလည်းဘယ်လိုချိန်လဲဆိုတော့ချေကြီးကိုပြောပြရပါမယ်အဲ့တော့ဒီချေတော့ကျွန်မက4 cm ကို base ထားမယ်ဆိုတော့ဒီချေတို့ရဲ့ပေတံမှာ4 cm တိုင်းပြီးတော့အမှတ်ကလေးမှတ်လိုက်မယ်ပေါ့နော် BC ပေါ့4 cm ဆိုပြီးအဲ့ဒါကိုလည်းကလေးတွေနဲ့အတူလိုက်လုပ်ခိုင်းမယ်ဆီယမ်မတက်ဆင့်ဆိုရင်တို့လည်းတက်ဆင့်ပေါ့ကျွန်မ B ဟိုဘဟိုပြုတ်မယ်ဆိုတော့တို့ရဲ့ထောက်ဆောင်လို့ဒီမှာထောက်လိုက်မယ် B ဟိုဘဟိုပြုတ်မယ်ပြီးွားရေ6 cm အချင်းဝဲရှိတဲ့ဟာလေးကိုဒီမှာစုံဝံပြက်ကလေးတစ်ခုဖြတ်လိုက်မယ်အဲ့ဒါလေးကိုဒီချေတို့တစ်ဆက်အရင်ဆွဲကြည့်ပါ6ကိုပေတံမှာတိုင်းမယ်ဘီယိုဘဟိုပြုတ်မယ်တစ်ချင်းဝဲတစ်ခုဖြတ်လိုက်မယ်အဲ့ပြင်တို့တစ်ဆက်ရေးမယ်ဘီယိုဘဟိုပြုတ်ပြီးတော့အချင်းဝဲ6 cm ရှိတဲ့စုံဝံပိုင်းတစ်ခုဆွဲเนาะနောက်တစ်ဆက်ကြတော့ကျမတို့6ပြီးွားပြီဆိုတော့5လာပြီအော်5ဆိုတော့တို့5ကိုတိုင်းမယ်เนาะ5ကိုတိုင်းမယ်5 cm ရှိတဲ့အချင်းဝက်တစ်ခုကိုကျမတို့ဘယ်မှာဗဟိုထားမလဲဆိုရင်စီမှာဗဟိုထားမယ်။နောက်တစ်ခါကျတော့ဖြတ်မယ်။အပိုင်းဖြတ်မယ်ပေါ့နော်။အပိုင်းဖြတ်မယ်။အချင်းဝက်လေးတစ်ခုဖိုင်းဖြတ်လိုက်မယ်။အဲ့ဒါဆိုဒီအဖြတ်နှစ်ခုရပြီ။အဲ့အဖြတ်နှစ်ခုပြီးတဲ့အခါမှာတို့ကအဆင့်ဘယ်လောက်ထိပြီးွားပြီလဲဆိုအဆင့်3ထိပြီးသွားပြီ။အဲ့တော့ကျမတို့ဒီမှာစောင့်မှတ်ဖြစ်သွားရင်အဲ့စောင့်မှတ်လေးကိုဘာလို့မှတ်လိုက်မလဲဆိုရင် A လို့မှတ်လိုက်တယ်။ပြရကြိုက်တာထားလို့ရရဲ့ BC မဟုတ်ဘဲနဲ့ PQR သူတို့ကြိုက်တဲ့ဟာကိုထားခိုင်းမယ်ပြီးသွားလို့ရှိရင်နောက်ဆုံးအဆင့်အနေနဲ့ B နဲ့ A ကိုဆက်တယ် A နဲ့ C ကိုဆက်တယ်အဲ့ခါမှာပေါက်တိပေါက်ချာမေးတဲ့ကလေးရရှိရဲ့ဘာလို့ဆက်တာလဲဆိုပြီးတော့ဘာလို့ဆက်လဲတော့ကျွန်တော်တို့ဒီစောင့်နေတာတရိကံဆိုရကြမလို့တရိကံလို့ကျွန်တော်တို့တရိကံပုံပုံအောင်ဆက်လိုက်တာပေါ့နော်Channel